ထိုင်းနိုင်ငံပွဲစဉ်20ရက်ပွဲစဉ်အဖြစ်မမောင်တွေရဲ့လက်ဖွန်ဝါရီယာအသင်းဟာထိုင်းအင်အားကြီး BG ဘာတန်အသင်းနဲ့ရှင်ပြိုင်ကစားခဲ့ပါ၏BG ဘာတန်အသင်းဟာမမောင်တွေတို့အသင်းကိုပုံမိုဖိကစားနေခဲ့ပေမယ့်ပွဲကစားချိန်19မိနစ်မှာမမောင်တွေရဲ့လက်ဖွန်ဝါရီယာအသင်းဦးဆောင်ကိုစတင်ရရှိခဲ့ပါ၏BG ဘာတန်အသင်းဟာဂိုးရရှိရန်စူးစမ်းခဲ့ပေမယ့်ဘူးကန်ခေနေခဲ့ပါ၏ပွဲကစားချိန်44မိနစ်မှာမမောင်တွေရဲ့လက်ဖွန်ဝါရီယာအသင်းနောက်ထပ်ဦးဆောင်ကိုထပ်မံရရှိခဲ့ပါ၏အဆိုပါတင်ကုတ်ကို VAR ဖြင့်ပြန်လည်ကြည့်ရှုရမှာလက်ဖွန်ကစားသမားရဲ့လက်ထိနေခဲ့ရာကြောင့်ကောင်းအဖြစ်သာသတ်မှတ်ပေးခဲ့ပါ၏ပွဲကစားချိန်66မိနစ်မှာတော့လက်ဖွန်ဝါရီယာအသင်းဒုတိယဦးဆောင်ကိုထပ်မံရရှိခဲ့ပါ၏ပွဲကစားချိန်88မိနစ်မှာမမောင်တွေလူသားနဲ့ဝင်ရောက်လာခဲ့ပါ၏ဗီဂျီဘာတက်အသင်းရဲ့ဖိကစားနေမှုကြောင့်မမောင်လင်းလည်းခန့်စီအထိလိုက်ကူကစားနေရပါ၏ပွဲကစားချိန်85မိနစ်မှာမမောင်လင်းကောင်းတိုက်ချပြီးရဲ့ဘောလုံးကိုအသင်းကောင်းဆောင်ရဲ့ပိတ်သွင်းချက်ဂိုးသမားကာကွယ်နိုင်ခဲ့ပါ၏မမောင်လင်းရဲ့ပေပုံမှုကနေဂိုးရရှိနိုင်မိအကောင်းဆုံးအခွင့်အရေးရရှိခဲ့ပေမယ့်အတုံးချနိုင်ခြင်းမရှိရာကြောင့်တင်ကိုတကိုနဲ့နာသွားခဲ့ရပါ၏ပွဲအပြီးမှာတော့မမောင်လင်းရဲ့လက်ဖွန်ဝါရီယာအသင်းဟာထိုင်းအင်အားကြီး PG ဘာတန်အသင်းကို2-0ပြတ်အနိုင်ရရှိသွားခဲ့ပါသည်။ကြီးစုအပီးရဲ့အထွတ်အားလုံးကိုကျေးဇူးတင်ပါတယ်။